စီရေးတော်ဘုံ24မိနစ်မြောက်နှစ်ပတ်လည်ခမ်းနားကိုအမျိုးသားပြန်လည်တင်မြှင့်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့ငြိမ်းချမ်းရေးလိုလားသူတွေကဦးစီးပြီး2022ခုနှစ်ဩဂတ်လ10ရက်နေ့မှာရန်ကုန်မြို့တော်ဝင်းညစီခမ်းမမှာမနက်9နာရီကနေနေ့လယ်17နာရီခွဲအချိန်ထိကျင်းပပြုလုပ်ခဲ့ပါတယ်အဲ့ဒီခန္ဓာမှာဒီမိုကရေစီရေးအတွက်အသက်ပေးခဲ့ကြတဲ့ရဟန်းရှင်လူကျောင်းသားပြည်သူတွေအတွက်ရည်စူးပြီးတန်ဃာတော်44ပါးကိုနေစွန်းနဲ့ဝါစုတင်ကန်းဆက်ကပ်လူဒန်းခဲ့ပါတယ်။ကျောင်းဆေး4ပါးပစ္စည်းထောက်ပံ့လူဒန်းကျောင်းတည်ယူတော်ပြည်ချာလုပ်ကကုတ္တကံစေရနာဤတို့ပေါ့ဆာများမြတ်သောကောင်းမှုကုတ္တကံစေရနာတို့ကြောင့်တန်ပြုရှင်ကလျာဏလွယ်ဝင်သူတော်စင်ပေါ့လို့မလိုလားအပ်သောအနိဒာယုံမန္တမဗိညာဘက်ပြေမတိကင်းစင်လွတ်ပြောက်ကြဘုံမိတဲ့တို့ကင်းစင်လွတ်ပြောက်ပြီလေ။ကာပြုရှင်ကလျာဏငွယ်ဝင်သူတော်စင်ပေါင်းတို့လိုလားသောတာအတော်အိဒာယုံအမျိုးသားစီလုံးဝိဇာကြီးညွတ်ရေးဒီမိုကရေစီရေးတော်ဒီလက်နေတကြတက်နေလားဒီလားကဲ့သို့ဒုဗာ၍လူနာနိဗ္ဗာန်သုံးတာတော့ချားတာကိုဆောင်ရနိုင်တဲ့အမျိုးသောတာအမျိုးသောသမီးနာလိမ်မာသမီးလိမ်မာတာယရနာသမီးယရနာချင်းနဲ့မိမိရဲ့ခန္ဓာဖြစ်စေညာတော့ဝင်၍ခန္ဓာညာရနိဗ္ဗာန်ကိုမြင်များစွာမျက်မှောက်ပြုနိုင်ရပါစေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကအဖွဲ့ဝင်များဖြစ်တဲ့ဦးတင်ဦးနဲ့ဦးဝင်းတင်တို့တက်ရောက်ခဲ့ပြီးဝိုင်းရင်နိုင်ငံရေးသမားကြီးများ88မျိုးဆက်ចောင်းသားဟောင်းများနိုင်ငံရေးအင်အားစုများဒီမိုကရေစီရေးလှုပ်ရှားတက်ကြွသူများနဲ့ပြည်သူလူထုအယောက်တထောင်ကျော်တက်ရောက်ခဲ့တယ်လို့သိရှိရပါတယ်။ရှင်းလေးလုံး24နှစ်မြောက်နှစ်ပတ်လည်ခမ်းနားအတွက်ပေးပို့လာတဲ့သဝင်လွှာတွေကိုဖတ်ကြားခဲ့ပြီးတဲ့နောက်ဦးဝင်းတင်နဲ့ဦးတင်ဦးတို့ကအမှားစကားပြောကြားခဲ့ပါတယ်။ဒီမှာပဲအစိုးရအမည်တည်မှုကျင်းပတယ်လို့မဆိုလို့တမဲပဲမင်းလေးမှာသူလေမလေးမမေးကြီးတွေပါလေ10သိန်းလို့15သိန်းလို့ထုတ်ခေါ်ပြီးတော့ပေးနေတာလေဒါမျိုးလို့အဲ့ဒီလိုဒုက္ခမျိုးကြီးပေါ်ပေါက်နေတဲ့အချိန်မှာပဲဥပမာမင်းတို့ကတုန်တင်းပါဆိုလို့ချင်းရှင်လင်းလုံးခန္ဓာကျင်းပါဘူးအာနာပါညာနေပိတ်ပြီးမကျင်းပါဘူးဘယ်လိုဟာလဲရှိပါလားအဲ့တော့ဘယ်လိုပဲရှိချင်တယ်သူတို့ပြောကြတာဒီရှင်လင်းလုံးရဲ့အပြီးဝင်ပြီဖြစ်တဲ့ဒုစီဟုတ်လားလူခွေလာအမျိုးသားပြန်လည်တင်မြတ်ရည်ဒီလိုငင်းညာရည်ဆိုရယ်ဒီကိစ္စဒီဒီမဲ့ကြီးဟာသူတို့ဘာလို့ပြောပြောဟာတကယ်မဟုတ်တော့မှာသူ့ရောင်းမဲ့ဖြစ်အောင်တော့သူတို့ဟာလူသားလူသားမှာထုတ်ပေါ်ပြောဆိုနိုင်တယ်ပြောဆိုနိုင်များဖြစ်သူတို့ဒီဒီကိစ္စကိုသူတို့ဘယ်တော့မှမမေ့ဘူးမမေ့ဘူးဒီလူကမမေ့ရဖြစ်ဒီလူတွေဟာအများအားလုံးနေတယ်ပြောနေတယ်သမီးတို့ကပေါင်းဝဲမှာထည့်ပြီးတော့တွေးထားတယ်အများအားသူဟိုနိုးနေရှိနေတူတာသာသဘောဒီနေ့ဖြစ်တယ်လို့ပဲကျွန်တော်ဟာနောင်နောင်တော့အခါများမှာဒီပြည်လူလုံချောင်းမှုကြီးများပေါ်ဖို့ပေါ်ဖို့ပုံတယ်အရှင်နဲ့ဖြစ်နေတယ်အဲ့ဒါမျိုးလည်းမမေ့ဘူးဒါဒီဂုံကျေးသူတွေလည်းကျွန်တော်မမေ့ဘူးဒီလိုလည်းကျွန်တော်ပြောနေပါတယ်ပြောညာလို့ရင်နှိမ့်ဆက်ခံရတတ်တယ်ပြီးမှလို့ရင်ညာမြတ်ဒီနှစ်ခုအပေါ်မှာပညာနဲ့ရှင်ပြီးတော့ယထာဘုရားဟုတ်ပဲမှညာကြရဒီနေ့လောကီတရားအဝဝကိုဖော်ရတဲ့နေရာမှာအဲ့ဒီလိုမျှတာတဲ့အစွန်းတစ်ပါးလွတ်တဲ့ကိစ္စကိုချိန်ဆပြီးကြံရစ်စောစစ်တဲ့မျိုးနဲ့ကြောင်းနဲ့အားလုံးတွေဆက်လက်ပြီးနိုင်ငံရေးအကောင်းကျိုးရှိတိုးတက်တိုးကျောလွတ်လပ်ရေးဒီမိုကရေစီလူ့ခွင့်ရေးစီလုံးညီနေဒီနေ့ငြိမ်းချမ်းရေးအတွက်ဆက်လက်အောင်မြင်အောင်ဖရန့်ပေါ်နိုင်ပါစေကြောင်းတမိုင်းတည်တယ်ဆိုတဲ့စစ်စစ်ရဲ့ခန္ဓာကိုဂုဏ်ပြုရတယ်ပြောနေတယ်ဒီကိုကြောက်ရတယ်အရင်နာ24နှစ်မြောက်ရှင်လင်းလုံးဒီမိုကရေစီရေးတော်ဘုံနှစ်ပတ်လည်ခမ်းနားသဘောထားကြေညာချက်ကိုဖတ်ကြားခဲ့ပြီးမြန်မာနိုင်ငံတဝမ်းမှာရှိတဲ့ကျင်းတော်တီတီကနိုင်ငံရေးကျင်းသားတွေကိုချွင်းချက်မရှိပြန်လုပ်ပေးဖို့နဲ့ပြည်ပနိုင်ငံတွေမှာရောက်ရှိနေတဲ့ဒီမိုကရေစီအင်အားစုတွေမြန်မာနိုင်ငံကိုဂုဏ်သိက္ခာရှိစွာပြန်လာနိုင်စေဖို့စတဲ့အချက်တွေကိုအဲ့ဒီခမ်းနားမှာတောင်းဆိုခဲ့ကြပါတယ်နိုင်ငံရေးကျင်းသားများအာကိုမြင်ရေးအပါဝင်အလုံးကိုချွင်းချက်နဲ့တွေ့ပေးရကာဝေးတိုင်းရင်းသားဒေသအစုတွေဖြစ်ပေါ်နေသောစစ်ပွဲကရာဆိုင်ပြီးဒုက္ခရများကိုကယ်တင်ပေးရ။ဒါနဲ့ပြည်သူတွေရဲ့စောင့်ဝင်နေရေးပြည်နယ်သက်သာစေရ။ဒါကြည့်နိုင်ငံရေးအင်အားစုကနေအားလုံးဒဏ်တူတွဲဆုံဆွေးနွေးပြီးစစ်မှန်တဲ့ပြည်တော်စုကြီးပေါ်ထွန်းလာစေရ
ဒီမိုကရေစီရဲ့ငြိမ်းချမ်းရေးအတွက်ညီညွတ်တဲ့ခေါင်းဆောင်မှုနဲ့လွတ်တော်အတွင်းလွတ်တော်ပါဆက်လက်ကြိုးစားကြွားကြဖို့တိုက်တွန်းရင်းဒီကုန်းချုံးရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင်းရှင်းလာထောင်ကိုဟာ88ခုနှစ်ဟာတပါးတရားနာရှင်ဆေဆွေးရကိုပြောကြအောင်ဒီမိုကရေစီရရှိအောင်တိုင်းပြည်လုံးမှာရှိတဲ့ရဟန်းရှင်တို့ကြောင့်သာပြည်သူတွေတိုက်ပွဲဝင်ခဲ့ကြတဲ့နေဖြစ်တဲ့အတွက်